ตื่นนะฮูบะเคนี่มีเวกะญอกวยลิลุล่ะเรดิโอครันดอปเวบะดูนาระพกะเลเดอเคไดลับกะดูเซียะตินิมีดาอุปยะเดโกดุปลายะนักขีตะตะโจคอปโลตินิอีโจตระตระมุลเคยาทอตะโอดาฮูนี่ละเคบะยูดาลโจตระตระมุติกะปาตอกูยะบะซุละโจตะซุทอติกะปาซิโกบะบอยทออุดอดุบะซาคอปโลตะซอทะมาซอดูบะฮูไดโกอดาเกดุปลายะนักขีตะตะโจบะบอมบะดาซิบะวะดากะญอกวยลิลุนิล่ะตะกะกะเกကျိုးတရမီလခရထသာအိုခီဂလီကျိုးတပလာဒီပါခုနဲ့တသိညာဘလာတိလဆက်ဒီပါကြီးကျိုးတသုသစစ်ကောလကဘောကြီးထောက်ကောတိုက်ကောဝေဒါကြီးဒူပလာယာနိုက်ခီတတချိုတရာချိုကိုတရာဝဝစီဘောဒါကညောကွေလီလိုဒီနီလားတရာချိုအေးဘာယုံဘောဒါဝါသမိတဲနေဘာတရာမူကိုပြရတာဘာဆက်ဆက်ဝဲအာဝရနေတာဒါဝဒလာကြာမှာဒီစားရီကိုအဲ့ဒါကဒါလာကြည့်တော့သူကဒါဘယ်လိုမှာလဲကျန်ဒီကောလို့ဟောရတာတော့ဒီတရားကိုသတ်မှတ်ကြလို့လည်းလည်းတော့အဲဒါပြီးချောင်းတာကလည်းမဟုတ်ဘူး။ဒါပြီးချောင်းတာကသွားမှာပြောတော့တာပဲ။ဒါပြီးချောင်းတာကတော့ကျရဲဒါကတော့ဆက်အားကြီးပဲ။ကျဆက်တယ်လည်းတော့ဒီကမနက်ကတည်းကဒုနေဝတ်မှာပြောတော့အဲကောလို့မနက်ကဟောရတာမခေမူပတ်မှာပြောတယ်။ဒီပါသိတဲ့ပါနဲ့။ဒီနေ့ဆိုလို့ဥပြတဲ့ဝကမ္မရာနိုင်တဲ့တတ်တာချိုစီကတနည်းကျိုးသတ္တမိလခရတော်သာဝရခောကပါစလတလဖလက်လဟောလအဝဲစခုတပဝဲနိရယကလေးကကမ္မရနိုင်တတချိုတရမချိုခိုတရမမူဒိကေတပစစ်ကိုရကညောကွယ်လီလိုဒီနီလာကျောင်းနေဟာတော့ခောကနာကြီးခေယမနိဘလလီနေဟာတော့ခောကတနောကလေးဆေမလိုရမောအမတလကောဘူဟုန်မင်းကျေပမနေကြီးရလို့ဒီဆရာနဲ့ဘုကွာကြတယ်တအားကြီးလို့တော့ဖူလို့မဟုတ်ဘူးဆိုတော့ဘုကွာကြတယ်လို့ပိုပလီပရိုဒစီတောလားတချူအစချူအခဲတော်တော့ငါချိလဲညာဘာကွာကြတယ်လားတက်ကလစ်တဟီလို့စားဘာပေါ်ဒီမှာဒေဂဘူကျောသားတမသိတဖိုင်ဒီတော့ကစဲမှာလို့တတော့ကခုပိခုမှလဲအကာကိုခရထသာခုနေမဟေဝဒဝစီတက်ခွတ်တရလာကြီးကျိုးပဘမဒသိတဖဆီရစကောနီလားလက်ဒေဂဘူကျောသားတမသိတဖကိုတမဘူးစသိတဖကိုရတယ်ကျိုးဖို့နာကြီးဖကိုလဲမေကျိုးဖိုမျိုးသချီခုကနေမဆောဒရမှုတကကျိုးဖိုမျိုးသရခုချီကမှတော့ကမဆောဒကျိုးတရမှုအကတချီတော့တလနဲ့တဟိမဆောဝစီတကထဘတူတကထခုချီပါပဲတရားပါနေလားတနည်းရဲ့ဒူပလန်လက်ကြီးတတကျွနေကျိုးစာတော့သောသောနေကျိုးဖိုဒသရသချီဒါနိကတနေကျိုးဖိုဝဒသရခီချီကတော့ကျိုးတရမှုခက်လဝဒတချီခေါ်ပါကလားကျိုးတရမှုလတမဘုက္ဆာမဆောဝနေနေဝဒတချီခီကတော့မမလကခုကခေါ်နေကျိုးကမီတီတော့ကျိုးဖိုမပါစစ်ဖာဘာတဲ့ကြီးတဲ့ဘာဝလဲနော်ဆရာဝဲကြီးကျိုးဘဘုံဘာတဲ့တဖာစီကရနီလားဦးပြတဲ့ကောတတချိုးဝရခီဖလက်တော့ခီတိုခီချီခီခီတိုခီချီသာသလိုနီကောကမ္မရာနိုင်တဲ့တတချိုးနေကျိုးဖမှုခွာခက်လို့တဲ့ရက်ကြီးရလူရှိကတော့ကျိုးတတတမိုးတဲ့ကခီချီဒေါ်ဒူပလန်နိုင်ခီတတချိုးနေကျိုးဖမှုခွာဝတဲ့သက်ကြီးရခီချီကတော့ကျိုးတတတမိုးတဲ့ချီခွာကြီးတင်ရပါလဲကျိုးဘဘုံဘာတဲ့တဖာအိုနေလား